မန္တလေးခရင်ပြန်ကြားရေးနှင့်ပြည်သူ့စစ်ဆန်ရေးဦးစီးဌာနနှင့်ကြော်ကြားကိုပိုင်ထက်တန်းကျောင်းတို့ပူးပေါင်း၍လူငယ်စကားဝိုင်းကိုယနေ့နေ့9နာရီကဆိုပါကျောင်းခန့်မှ၌ကျင်းပပြုလုပ်ခဲ့ပါသည်ဆိုပါလူငယ်စကားဝိုင်းမှာကြော်ကြားကိုပိုင်ထက်တန်းကျောင်းရှိကျောင်းဆရာကြီးဦးညိုရင်ကအမှားစကားပြောကြားပြီးခရင်ပြန်ကြားရေးနှင့်ပြည်သူ့စစ်ဆန်ရေးဦးစီးဌာနလက်ထောက်ညွှန်ကြားရေးမှူးဒေါ်မင်းမြင့်တန်းကလူငယ်စကားဝိုင်းကျင်းပရတဲ့ရည်ရွယ်ချက်များကိုရှင်းလင်းပြောကြားပါသည်အဲ့ဒီနောက်လူငယ်စကားဝိုင်းကိုဆက်လက်ကျင်းပရာဂရိတ်နိုင်ကျောင်းသားမောင်မင်းဒုက္ခကလူငယ်နဲ့မူရစ်စေဝါကောင်းစဉ်ဖြစ်၎င်းဂရိတ်လဲပင်ကျောင်းသူမရှွန်းလက်မှုအောင်ကလူငယ်နဲ့ဆိုရှယ်မီဒီယာကောင်းစဉ်ဖြစ်၎င်းဂရိတ်တန်းကျောင်းသူမမြမြသူကလူငယ်နဲ့စာပေကောင်းစဉ်ဖြစ်၎င်းအတီးတီဆွေးနွေးကြပါတယ်လူငယ်စကားဝိုင်းကျင်းပမှုနဲ့ပတ်သက်ပြီးပါဝင်ဆွေးနွေးကြတဲ့ကျောင်းသားကျောင်းသူများကယခုလိုပြောကြားထားပါတယ်ဟုတ်ကဲ့ကျွန်တော်ကတော့ဒီကြော်ကြောက်ကောင်မထမ်းကြောင်းမှာပညာတင်ကြားနေရတဲ့ grade 9မှာတောင်းတာအောင်မင်းတို့ကဖြစ်ပါတယ်ကျွန်တော်ဒီနေ့နဲ့လူငယ်နဲ့မွေးရဆေးပါဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ပါဝင်ဆွေးနွေးတော့မှာဖြစ်ပါတယ်ကျွန်တော်အနေနဲ့ဒီမွေးရဆေးပါဆိုတာဘာလဲလဲမွေးရဆေးပါရဲ့ဆိုကြိုးတွေနဲ့မွေးရဆေးပါဘယ်လိုတားဆီးအောင်လဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့တေချာရှင်းလင်းပြပြပြီးတော့မှာဖြစ်ပါတယ်အားလုံးပဲမြင်သွားပါရှင်မားတော့ကြာကြာကိုပိုင်ထက်တန်းကျောင်းမှာပညာသင်ကြားနေတဲ့ grade 11ကျောင်းသူမရှင်းလက်ဘူးအောင်ဖြစ်ပါရယ်ဒီနေ့မှာတော့ကျွန်မကလူငယ်နဲ့ social media ဆိုတဲ့ကောင်းစီအောက်မှာပေါင်းဆွေးနွေးတော့မှာဖြစ်ပါရယ်ရှင် social media နဲ့တက်ရောက်ဆိုတဲ့ကောင်းကျိုးဆိုးကျိုးအပြီးပြီးလဲ social media ကိုဘယ်လိုနည်းလမ်းနဲ့နိုင်ငံကန်နဲ့အသုံးပြုကြမလဲအသုံးချကြမလဲဆိုတာကိုကျွန်မလက်လက်မိတော့ဆွေးနွေးတင်ပြတော့မှာပါရှင်မြန်မာပါရှင်။အမေရောကျောင်းတောက်ကိုပိုင်ထက်တောက်မှာပညာသင်နေတဲ့မမေရဒီဖြစ်ပါရှင်။အမေရောဒီနေ့လူငယ်နဲ့စာပေစကားဝိုင်းလေးမှာလူငယ်နဲ့စာပေဆိုတဲ့ကောင်းစဉ်လေးနဲ့စာပေရဲ့အကျိုးသက်ရောက်မှုကိုသင်ဆက်ပေးမှာဖြစ်ပါရှင်။စာပေကဘောနော်ဒီလိုအကျိုးပြုတဲ့စာပေရဲ့ကောင်းကျိုးတွေလည်းရှိတယ်။စာပေကကောင်းကျိုးတွေကိုဖြည့်ညွှန်းစေလို့ဖြစ်ပါတယ်။ဒီလိုစိတ်ကအုပ်စိုးရဲ့စိတ်ကိုအသိဉာဏ်အုပ်စိုးရဲ့အသိဉာဏ်ဘဝဥဒ္ဒရာအုပ်စိုးတာစာပေဖြစ်ပါတယ်။ဒီငယ်တွေကစာဖတ်တင်ပါတယ်။ငယ်ရီစာဖတ်တဲ့နဲ့အကြောင်းရင်းကတော့ကုဒ္ဒနဲ့ယတ္တဆိုတဲ့စာအုပ်တွေအများဆုံးဖတ်တင်ပါတယ်။ကုဒ္ဒဆိုတာကတော့ဘုဒ္ဓတရငယ်ရဲ့အုံနောက်ကိုဖြူမျိုးစေတဲ့စာဆောင်တွေပဲဖြစ်ပါတယ်။ယတ္တဆိုတာကတော့ငယ်ရီကိုနှလုံးသားကိုညှိနှံစေတယ်ဖြစ်ပါတယ်။အဲကြောင့်မလို့စာကြည့်လိုက်ဒီမှာရှိတဲ့စာအုပ်တွေအများစုကအဲ့ဒီစာနဲ့ကုဒ္ဒကိုဖတ်စီချင်တယ်။ဒီသတင်းကိုမန္တလေးခရိုင်ပြန်ကြားရေးနှင့်ပြည်သူ့စစ်ဆန်ရေးဦးစီးဌာနကရိုက်ကူးပြဖို့ထားတာဖြစ်ပါတယ်။